ဒီနေ့ကနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိဂ်2ပွဲစဉ်၁၁ရက်ပွဲစဉ်တစ်ခုအဖြစ်ဝင်မိုးအောင်ရရအောင်အစီအသင်းဟာ ပွဲအစမှာတဖက်နဲ့တဖက်တယောက်တည်းတက်ရှိစေမှုမရှိခဲ့ပေ။ဘောလုံးဟာလည်းပြင်းလဲမှာသာအပြတ်များနေခဲ့ပါသည်။ပွဲကစားချိန်၁၈မိနစ်မှာရေမိုးအောင်ရဲ့ပေးပို့မှုကနေအသေးဖော်ကဂိုးပေါက်ကန်သွင်းခဲ့ပေမဲ့လွဲချော်သွားခဲ့ပါသည်။ပွဲကစားချိန်၂၈မိနစ်မှာရေမိုးအောင်ကအမှတ်မထင်အနေအထားကနေအဝေးကန်ချန်ဖြစ်ဦးဆောင်ကိုစတင်သွင်းယူခဲ့ပါသည်။ ဝဲကစားချိန်မိနစ်30မှာလေရေမိုးအောင်ရဲ့ပေးပို့မှုကနေအသင်းဖော်ရဲ့ကန့်သွင်းချက်လွဲချော်သွားခဲ့ပါသည်။နောက်ထပ်ဦးဆောင်ကိုရရှိဖို့ကြိုးစားခဲ့ပေမဲ့ပြန်ပတ်နောက်ခံလူတွေအထက်ထက်ပိတ်ဆို့နေခဲ့ရကြောင့်ခက်ခဲနေခဲ့ပါသည်။ဝဲကစားချိန်39မိနစ်မှာလေ ရေမိုးအောင်ရဲ့ကန်ချက်ကိုပြန်ပတ်ကိုယ်တမကာကွယ်နိုင်ခဲ့ပါသည်။ပထမပိုင်းအပြီးမှာတော့ရေမိုးအောင်ရဲ့အသင်ကိုယ်နဲ့တကုတ်ကိုမရှိဖြစ်အနိုင်ရနေခဲ့ပါသည်။ဒုတိယပိုင်းမှာအခြေပါကိုရရှိရန်လိုအပ်နေတဲ့ NBLFC အသင်ဟာဒရက်ဆက်တိုက်စစ်ဆင်နေခဲ့ရကြောင့်ရာယံအသင်တံပြန်တိုက်စစ်ဖြစ်တာကစားကွက်ပြောင်းလဲခဲ့ရပါသည်။ရေမိုးအောင်ရဲ့ပေးပို့မှုကလည်းပြန်ပတ်နောက်ခံလူတွေရှင်းထုတ်နိုင်ခဲ့ပါသည်။ ဝဲကစားချိန်69မိနစ်မှာရေမိုးအောင်ရဲ့ပေးပို့မှုကနေအသင်းဖော်ကဂိုးသမားနဲ့တဦးချင်းအတွေ့ပြန်ပတ်ဂိုးသမားကာကွယ်နိုင်ခဲ့ပါသည်။ဒုတိယပိုင်းတစ်ပိုင်းလုံးအကောင်းဆုံးဟန်တာနေခဲ့တဲ့ရာယံအသင်းခံစစ်ဟာဝဲကစားချိန်86မိနစ်မှာ NB လမ်းဖို့အသင်းရဲ့အခြေပါဂိုးဖင်ပြလိုက်ရပါသည်။နောက်ပိုင်းပွဲကစားချိန်မှာတစ်ဖက်နဲ့တစ်ဖက်ဂိုးထပ်မံသွင်းယူနိုင်ခြင်းမရှိရကြောင့်ပွဲအပြီးမှာတော့ ရေမိုးအောင်ရဲ့ရာယံအသင်းဟာNB လမ်းဖို့အသင်းနဲ့တစ်ဖက်တစ်ဂိုးစီတည်ရကြသွားခဲ့ပါသည်။အဆိုပါပွဲစဉ်မှာအမှတ်မထင်အနေအထားကနေအဝေးကန်ချက်ဖြစ်ဂိုးသွင်းယူခဲ့တဲ့ရေမိုးအောင်ဆိုတဲ့အကြောင်းကိုတိကျပြပေးခြင်းဖြစ်ပါသည်။ဒီရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။